ွားနိုင်ငံတည်တည်မှာမိမိတို့နိုင်ငံများရဲ့အခြေအနေလိုက်နိုင်ငံရင်းထွေရှိတဲ့နိုင်ငံရင်းနဲ့စီးပွားရေးစနစ်များချမှတ်ခြင်းသုံးဆောင်ရွက်လျက်ရှိကြတော့လေတခုသီးတော့တူညီတဲ့ရည်မှန်းချက်ကတော့မိမိတို့နိုင်ငံဖွံ့ဖြိုးတိုးတက်ရေးပဲဖြစ်ပါရဲ့ရှင်နိုင်ငံဖွံ့ဖြိုးရေးအတွက်မူဝါဒများချမှတ်ရမှာတော့၎င်းလက်တွေ့ကျတဲ့စီမံကိန်းများရေးဆွဲတဲ့နေရာမှာတော့၎င်းစီမံကိန်းကောင်းထည့်ဖို့ခြင်းနဲ့စောင့်ချက်အကဲဖြတ်ရမှာတော့၎င်းတရံစာတရီခွဲဝေအသုံးပြုရမှာတော့၎င်းခိုင်မာတဲ့စင်မိဘအခြေခံမှုလွန်အရေးကြီးပါရဲ့ရှင်နိုင်ငံတနိုင်ငံရဲ့မျိုးသားစင်အစ်စနစ်ရေသွေးပြေဝမှသာလျှင်မူဝါဒချမှတ်သူတွေစီမံကိန်းရေးဆွဲသူတွေပုဂ္ဂလိကလုပ်ငန်းရှင်တွေလူမှုစီးပွားသုတေသနဆောင်ရွက်သူတွေအားလုံးအတွက်ချမှတ်လိုက်တဲ့ဆုံးဖြတ်ချက်တွေဖွံ့ဖြိုးမှုမူဝါဒတွေလက်တွေ့ကျတဲ့စီမံကိန်းတွေအတွက်ထည့်သွင်းစဉ်းစားရန်အချက်များကိုရရှိစေနိုင်မှာဖြစ်ပါလိမ့်ရှင်။စီးပွားရေးလုပ်ငန်းရှင်များအနေနဲ့လည်းအချက်လက်များပေါ်မူတည်ပြီးယင်းနှိမ့်ညွန့်နယ်မှုတွေကိုဆောင်ရွက်မှသာလျှင်အရှုံးဖြစ်ပေါ်နိုင်မှုနဲ့စွန့်စားရမှုတွေကိုစီမံခန့်ခွဲနိုင်မှာဖြစ်ပါလိမ့်ရှင်။စိတ်ချယုံကြည်ကိုးစားရတဲ့စည်းအင်းတွေမရှိခြင်းဟာရှားပါးတဲ့တယံစာတတွေကိုမှားယွင်းခွဲဝေစေနိုင်ခြင်းဥစားပေးကိစ္စရက်တွေမူဝါဒတွေမှားယွင်းဆုံးဖြတ်စေနိုင်တဲ့အတွက်ပြည်သူတွေနဲ့လူမှုစည်းဝါဖွံ့ဖြိုးတိုးတက်မှုပေါ်တည်ရောက်မှုများဖြစ်ပေါ်စေနိုင်ပါလေ။ဒါကြောင့်မိမိတို့နိုင်ငံရဲ့ပြုပြင်ပြောင်းလဲမှုတွေကိုဆောင်ရွက်ရမှာစည်းရင်းအချက်လက်များတိကျမှန်ကန်ရေးနဲ့ရည်သွေးပြေဝရေးဟာအတော်ရေးပါပါတယ်ရှင်။စည်းရင်းရည်သွေးပြေဝစည်းရင်းနဲ့စည်းရင်းအစနစ်ပြည့်စုံတိကျမှန်ကန်စေရေးအတွက်လူမှုစည်းဝါရေးဆိုင်ရာအချက်လက်များညွန်ကိန်းများကိုပြည့်စုံအောင်ပြည့်စုံဆောင်ရွက်နိုင်မယ်။အရေးသွေးရှိတဲ့မြန်မာနိုင်ငံအမျိုးသားစည်းရင်းစနစ်ပေါ်ပေါက်လာစေရန်မှာနိုင်ငံတော်ရဲ့ရည်မှန်းချက်တရဖြစ်ကလို့အမျိုးသားစည်းရင်းဆိုင်ရာမူဝါဒတရလည်းဖြစ်ပါရဲ့ရှင်။အရေးသွေးပြေဝပြီးတိကျမှန်ကန်တဲ့စည်းရင်းတွေကိုရရှိအသုံးပြုနိုင်ခြင်းအပြင်အစိုးရနဲ့ပြည်သူတွေကြားအစိုးရနဲ့နိုင်ငံတကာအတိုင်းအဝိုင်းများကြားယုံကြည်မှုတိုးမြင့်စေနိုင်မှာဖြစ်ပါရဲ့ရှင်။နိုင်ငံတော်အစိုးရအနေနဲ့စည်းရင်းရည်သွေးပြေဝမှုမြင့်တင်နိုင်ရေးကိုပုံမှန်အားကောင်းလာစေရေးအတွက်1952ခုနှစ်ဗဟိုစည်းရင်းစစ်တမ်းကောက်ယူရေးအာဏာပိုင်ဥပဒေအားအသစ်ပြင်ဆင်ရေးဆွဲက2018ခုနှစ်ဇန်နဝါရီလ22ရက်နေ့တွင်ပြည်ထောင်စုလွှတ်တော်ဥပဒေအမှတ်1ဖြင့်စည်းရင်းဥပဒေကိုပြဋ္ဌာန်းခဲ့ပါရဲ့ရှင်။ဒါအပြင်စည်ရင်းအင်းမူဝါဒအနှစ်ချုပ် Statistic Policy Brief နဲ့စည်ရင်းအင်းဆိုင်ရာဖွံ့ဖြိုးတိုးတက်ရေးအမျိုးသားအဆင့်မဟာဗျူဟာ National Strategy for Development of Statistics NSDS နဲ့အကောင့်ထည့်ဖော်ဆောင်ရေးလုပ်ငန်းအစီအစဉ်များကိုရေးဆွဲကာစတင်အကောင့်ထည့်ဖော်နေပြီဖြစ်တဲ့အတွက်တရားဝင်စည်ရင်းအင်းလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးသမိုင်းမှတ်တိုင်းတစ်ခုကို site ထူနိုင်တော့မှာဖြစ်ပါလိမ့်ရှင်မိမိတို့နိုင်ငံအနေနဲ့စည်ရင်းချက်လက်များတိကျမှန်ကန်စွာဆောင်ရွက်နိုင်ရန်ရည်ရွယ်၍စည်ရင်းချက်လက်မှန်ကန်ရေးနှင့်ရေးသွေးပြေဝရေးဗဟိုကော်မတီကိုဖွဲ့စည်းဆောင်ရွက်လျက်ရှိပြီးလက်ရှိစည်ရင်းဥပဒေအရမျိုးသားအဆင့်တွင်ဒုတိယသမ္မတဦးဟန်ရီဗန်တီယူမှဥက္ကဋ္ဌဖြစ်၎င်းစီမံကိန်းနှင့်ဗန္နာယုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းမှဒုတိယဥက္ကဋ္ဌဖြစ်ဦးဆောင်ပြီးစည်ရင်းအင်းနှင့်သက်ဆိုင်သောဝန်ကြီးဌာနများမှပြည်ထောင်စုဝန်ကြီးများဒီပြည်တော်ကောင်စီပါဝင်တိုင်းဒေသကြီးနဲ့ဒီနယ်တို့မှစီမံကိန်းနဲ့ဗန္နာယုံကြီးများစီရင်အင်ဒီယာရှင်များဖြင့်ပါဝင်ဖွဲ့စည်းထားပြီးဗဟိုစည်းရင်းဖွဲ့အကြာကြီးမှုချုပ်မှအတွင်းရေးမှုဖြင့်တာဝန်ယူဆောင်ရွက်လျက်ရှိပါရဲ့ရှင်။ဒါဖြင့်သက်ဆိုင်ရာမည်နဲ့တိုင်းဒေသကြီးအဆင့်ပေးမှလည်းကော်မတီများဖွဲ့စည်းပြီးဗဟိုနဲ့ပေါင်းစပ်ညီနိုင်ကတောင်းလိုက်ပူးပေါင်းဆောင်ရွက်မှု Particle Cooperation အားဆောင်ရွက်လျက်ရှိပါရဲ့ရှင်။စည်ရင်းဆိုင်ရာဖွံ့ဖြိုးတိုးတက်ရေးအမျိုးသားအဆင့်မဟာဗျူဟာအကောင့်ထည့်ဖို့ရည်အတွက်စည်ရင်းနယ်ပယ်လိုက်ပြည်ထောင်စုဝန်ကြီးဌာနများကြားစည်ရင်းအင်းချက်လက်များအရေးသွေးပြေဝစီရင်လုပ်ငန်းအဖွဲ့ဆယ်ဘွဲ့ကိုဖွဲ့စည်းပြီးအလျားလိုက်ပူးပေါင်းဆောင်ရွက်မှု Horizontal Cooperation ကိုဆောင်ရွက်လျက်ရှိပါတယ်ရှင်။ဒါပြင်စည်ရင်းခန္ဓာပေါင်းစပ်ညီနိုင်ရေးအဖွဲ့ Statistics Sector Coordination Group ကိုလည်းဖွံ့ဖြိုးမှုမိတ်ဖက်ဖွဲ့စည်းများနဲ့အတူဖွဲ့စည်းပြီးပူပေါင်းဆောင်ရွက်ပြရရှိပါရဲ့ရှင်။မ
မြန်မာစီးပွားရေးဖွံ့ဖြိုးမှုအတွက်ချမှတ်ခဲ့တဲ့စီးပွားရေးမူဝါဒ၁၂ရက်နေ့တကမ္ဘာလုံးကအကောင်းထည်ပေါ်ဆောင်ရွက်ရှိတဲ့ဆင်ဆက်မပြတ်ဖွံ့ဖြိုးမှုပန်းတိုင်များအပေါ်အခြေခံပြီးနိုင်ငံရဲ့ဖွံ့ဖြိုးမှုအားအလျင်မြန်တိုးတက်မှုရရှိစေရန်အတွက်မြန်မာနိုင်ငံ၏ရေရှည်တည်ရန်ခိုင်မြဲပြီးဟန်ချက်ညီသည့်ဖွံ့ဖြိုးတိုးတက်မှုစီမံကိန်းမြန်မာ Sustainable Development Plan MSDP ကိုရေးဆွဲခဲ့ပါတယ်မန်တိုင်3ရက်ဗန်တိုင်5ခုမဟာဗျူဟာ28ခုလုပ်ငန်းစဉ်250ခုပါဝင်တဲ့စီမံကိန်းရဲ့အောင်မြင်မှုကိုတိုင်းတာနိုင်ရန်နဲ့စောင့်ချက်စစ်ဆေးခြင်းနဲ့သုံးသပ်ခြင်းဆောင်ရွက်နိုင်ရန်လုပ်ငန်းအဖွဲ့73ဖွဲ့ဖွဲ့စည်းကမြို့သားစီးရင်အင်မူပေါင်း National Indicators Framework NIF Tribology ဆောင်ရွက်လျက်ရှိပါရဲ့ရှင်ဒီလိုနိုင်ငံအနေဖြင့်စီးရင်ရေသွေးဖွံ့ဖြိုးတိုးတက်ရေးအတွက်အရေးပါတဲ့အချိန်တစ်ခုကိုရောက်ရှိနေပြီဖြစ်ပါတယ်။2014ခုနှစ်မှာလူဦးရေနဲ့အိမ်ကြောင်းရာသကောင်စီးရင်ကို၎င်း2015ခုနှစ်မှာလုံသားအင်အားစုစစ်တမ်းနဲ့မြမစီးပွားရေးလုပ်ငန်းစစ်တမ်းတို့ကို၎င်းကောက်ယူနိုင်ခဲ့ပြီးစီးရင်ခန်းစားတီးတီးကိုလည်းထုတ်ပြန်ဆောင်ရွက်နိုင်ခဲ့ပါတယ်။စစ်တမ်းတွေဟာပြည်သူအတန်းကိုနားဆင်ခြင်းဖြစ်ပြီးစစ်တမ်းရဲ့အစိုးရခန်းစားတွေဟာပြည်သူတို့ရဲ့လိုအပ်ချက်ကိုဖြည့်ဆည်းနိုင်ရန်လိုအပ်လျက်ရှိတဲ့မူဝါဒဆိုင်ရာထောက်ခံချက်များပေါ်ပြပါဝင်ရမှာဖြစ်ပါတယ်ရှင်။တိုင်းဒေသကြီးနဲ့ဒီနယ်လိုက်စီးရင်နွမ်းပါမှုနဲ့ပြည်သူတို့ရဲ့နေထိုင်မှုအခြေအနေကိုသိရှိနိုင်ရန်လူမှုစီးပွားဖွံ့ဖြိုးမှုအတွက်မူဝါဒများနဲ့စီမံချက်များချမှတ်နိုင်ရန်ဆင်ဆက်မပြတ်ဖွံ့ဖြိုးမှုပန်းတိုင်များကောင်းထည်ပေါ်ဆောင်ရေးအတွက်လိုအပ်သောကိန်းဂဏန်းချက်လက်များနဲ့ညွန်ကိန်းများရရှိနိုင်ရန်။ဒါ့အပြင်ဒိုင်းဒေသကြီးနှင့်ပြည်내အလိုက်မြို့နယ်အလိုက်မြို့မှကြီးလက်ခွဲခြား၍စားသုံးသူစည်းစနှုန်းနှင့်ငွေကြေးဖောင်းပွားမှုနှုန်းတွက်ချက်ရာတွင်၎င်းအမျိုးသားစည်းရင်းစနစ်တွက်ချက်ရန်အတွက်လိုအပ်သောစုစုပေါင်းစားသုံးမှုကုန်ကြမ်းစည်းကိုခန့်မှန်းရာတွင်၎င်းအထောက်အကူပြုနိုင်စေရန်ရည်ရွယ်၍2018ခုနှစ်မှာမြန်မာနေထိုင်မှုအခြေအနေစစ်တမ်းမြန်မာ Living Condition Survey MLCS ကိုတိုင်းဒေသကြီးနဲ့ပြည်နယ်များအလုံးရှိမြို့နယ်ပေါင်း298မြို့နယ်တွင်အိမ်ဆောင်စုပေါင်း13,000ကျော်အားတစ်နှစ်ပတ်လုံးကောက်ယူနိုင်ခဲ့ပြီးဖြစ်ပါတယ်ရှင်။2018ခုနှစ်မတ်လတွင် Key Indicator Report ကိုထုတ်ပြန်နိုင်ခဲ့ပြီးစည်ရင်းနွမ်းပါမှုညွန်ကိန်း Poverty Index နှင့်လူမှုစီးပွားအခြေအနေစီရင်ခန်းစာ Social Economic Report တို့ကိုဆက်လက်ထုတ်ပြန်ဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်။အလားတူပင်ဒိန်းမတ်နိုင်ငံရဲ့ဤပညာနဲ့ဗန်နာရေးအကူအညီတို့ကိုရယူပြီးမြန်မာနိုင်ငံတစ်ပိုင်းတစ်နိုင်အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းစစ်တမ်း MSME ကိုအရေးသွေးနှင့်အရေးအတွက်နှမျိုးလုံးကောက်ယူနိုင်ခဲ့ပြီးအစီရင်ခန်းစာထုတ်ပြန်နိုင်ခဲ့ပြီးဖြစ်ပါတယ်ရှင်။ဆက်လက်များရရှိစေရန်စစ်တမ်းများကောက်ယူဖို့လိုအပ်သလိုသက်ဆိုင်ရာဌာနများမှအုပ်ချုပ်မှုမှတ်တမ်း Administrative Records များပြည့်စုံမှန်ကန်စေရေးအသေးစိတ်အချက်လက်များအထိပါမှတ်တမ်းများတွင်ပါဝင်လာနိုင်စေရေးမှလည်းအရေးပါပါသည်။ဒါကြောင့်ဘိုးစင်းဖွဲ့အနေနဲ့အုပ်ချုပ်မှုဆိုင်ရာမှတ်တမ်းများပြည့်စုံကောင်းမွန်စေရေးစည်ရင်းအင်းဖြစ်ဆွတ်မှုပုံစံများတူညီစေရေးစီရင်အင်ပေးပို့ရမည့်လုပ်ငန်းစဉ်များညှိနှိုင်းခြင်းတို့ကိုသက်ဆိုင်ရာဝန်ကြီးဌာနများဦးစီးဌာနများနေပြည်တော်ကောင်စီအပါအဝင်တိုင်းဒေသကြီးပြည်내ဆိုရများနဲ့ပူးပေါင်းဆောင်ရွက်လျက်ရှိပါတယ်။ဆိုပါလုပ်ငန်းစဉ်တွေကိုဆောင်ရွက်ရမှာစွမ်းရည်တည်ဆောက်မှု capacity building တွေလိုအပ်ပါတယ်ရှင်။ဆက်သွယ်မှုကွန်ရက်နှင့်ချိတ်ဆက်၍ပုံမှန်ပြည့်တင်ဆောင်ရွက်နိုင်ရန်ကွန်ပျူတာအသုံးချမှုစီရင်အင် software များအသုံးပြုမှုစည်ရင်းအင်းဆိုင်ရာတွက်ချက်မှုအချက်လက်များထိမ့်သိမ်းထားရှိမှုစည်ရင်းအင်းနဲ့သက်ဆိုင်တဲ့လုပ်ငန်းစဉ်တွေကိုအချိန်နဲ့တည်းညီဆောင်ရွက်နိုင်ဖို့ဗဟိုစည်ရင်းဖွဲ့ဝန်ထမ်းများသာမကအခြားဝန်ကြီးဌာနများရှိစည်ရင်းအင်းယူနစ်များမှဝန်ထမ်းများအတွက်ပါစည်ရင်းအင်းဆိုင်ရာသင်တန်းများပို့ချနိုင်ရန်သင်တန်းခန့်မှန်းကိုလည်းဖွင့်လှစ်ဆောင်ရွက်နိုင်ခဲ့ပါတယ်ရှင်ဒါအပြင်မိထီလာစီးပွားရေးတိုက်တွန်းနှင့်ပူးပေါင်း၍အုပ်ချုပ်မှုနှင့်ဖွံ့ဖြိုးမှုပညာဘွဲ့လွန်သင်တန်းဌာနတွင်ဘွဲ့လွန်စီးရင်အင်းပညာဒီပလိုမာသင်တန်းကိုလည်း2016-19ပညာသင်နှစ်မှစ၍ဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပါတယ်။မြန်မာ
နိုင်ငံနဲ့သက်ဆိုင်သည့်စီးရင်ချက်လက်များအားအင်တာနက်ရရှိနိုင်သည့်ညီသည့်နေရာမှမဆိုသိရှိနိုင်စေရန်အတွက်မြန်မာစီးရင်ဆိုင်ရာအချက်အလက်ဝန်ဆောင်မှုစနစ် Myanmar Statistical Information Service www.mmsis.gov.mm website အားကမ္ဘာစီးရင်နေအထိမ့်မှန်လေးဖြင့်2015ခုနှစ်အောက်တိုဘာလ20ရက်နေ့ကတည်းကကိုရီးယားပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီကူညီဖြင့်ထွက်တင်နိုင်ခဲ့ပြီဖြစ်ပါတယ်ရှင်အဆိုပါ website ကိုသူတေသနာပြုသူများနှင့်အခြားသောအချက်အလက်လိုအပ်သူများအနေဖြင့်အသုံးချနိုင်မှာဖြစ်ပါတယ်ရှင်မိမိတို့နိုင်ငံအနေနဲ့စီးရင်ချက်လက်များအားပုံမူပွင့်လင်းထင်သာရှိစေရန်မြန်မာစီးရင်ဆိုင်ရာသတင်းချက်လက်စနစ်ကို၎င်းပြည်သူ့အင်အားအုပ်စုဌာနအနေနဲ့လည်းအချက်အလက်များအသေးစိတ်အသုံးပြုနိုင်ရေးအတွက် Britain Web Server ကို၎င်းထွက်တင်နိုင်ခဲ့ပါတယ်လူရည်နဲ့အိမ်เจ้าများသကောင်စီးရင်တရိတ်ဆန်းသကောင်စီးရင်နဲ့ကဏ္ဍများစွာအတွက်စစ်တမ်းများကောက်ယူခြင်းအုပ်ချုပ်မှုဆိုင်ရာမှတ်တမ်းများပုံမူကောင်းမွန်စေခြင်းနဲ့တရားဝင်စီးရင်များအားကဏ္ဍစုံအခြေအနေထုတ်ပြန်နိုင်ခြင်းတို့ကြောင့်မြန်မာနိုင်ငံအတွက် Open Data Inventory School များမြင့်တက်လာခဲ့ပါတယ်ရှင်2018ခုနှစ်တွင်ထုတ်ပြန်ခဲ့တဲ့ Open Data Inventory Report အရ School နည်းများကိုနိုင်ငံလိုက်ဖော်ပြရာတွင်ရှိတောင်းအရှနိုင်ငံများအနေနဲ့မြန်မာနိုင်ငံမှာအဆင့်၅တွင်ရပ်တည်လျက်ရှိပါရဲ့ရှင်။စီးရင်များအားအချိန်နှင့်တပြေးညီ update ဆောင်ရွက်နိုင်ရန်အမျိုးသားစီးရင်စနစ်ရေးသွေးပြေးဝါရေးကိုဆက်လက်ဆောင်ရွက်ရန်များစွာအကြံရှိနေပါသေးတယ်ရှင်။ဘိုးစီးရင်ဖွဲ့အနေဖြင့်လာစဉ်အခြေပြစီးပွားရေးအညွှန်းကိန်းစာဆောင် Selected Monthly Economic Indicators နှစ်စဉ်စီးရင်စာဆောင် Statistical Yearbook 2019ခုနှစ်မှစတင်၍3လပတ်စီးရင်စာဆောင် Quarterly Statistic Bulletin စီမံဖွံ့ဖြိုးချာနယ်တို့ကိုလည်း3လတစ်ချိန်ထုတ်ဝေဖြန့်ချိလျက်ရှိပါတယ်။ဒါ့အပြင်စီးရင်ဆိုင်ရာစီးရင်ခန်းစာများကိုလည်းအခါအားလျော်စွာထုတ်ပြန်လျက်ရှိပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့လည်း Quarterly Financial Statistic Bulletin ကိုထုတ်ဝေလျက်ရှိပါတယ်ရှင်။ကျမတို့နိုင်ငံအနေဖြင့်မိမိတို့လူ့အဖွဲ့အစည်းများမှစမ်းစစ်မှုများဆောင်ရွက်တက်စီရင်စီးရင်ဆိုင်ရာအသိပညာ Statistic Literacy ကိုဌာနဆိုင်ရာများမှသာမကအများပြည်သူနဲ့ပုဂ္ဂလိကစီးပွားရေးအဖွဲ့အစည်းများကြားမှာပါပုံမှုပြန့်နှံ့အောင်ဆက်လက်ဆောင်ရွက်ကြရအောင်မှာဖြစ်ပါတယ်ရှင်။အင်းပညာမြင့်တင်ရေးစီးရင်ဆိုင်ရာဖွဲ့စည်းများကြားဆက်သွယ်မှုကောင်းမွန်ရေးစီးရင်အသုံးပြုသူများ၏လိုအပ်ချက်များသိရှိနိုင်ရေးအတွက် Statistic User Provider Relation ကိုမြင့်တင်တဲ့အနေနဲ့စီးပွားရေးတက္ကသိုလ်များမှစီးရင်ပညာကျောင်းသူကျောင်းသားများကို Internship လက်ခံ၍သင်တန်းများပေးခြင်းမီဒီယာများအားစီးရင်ကိန်းဂဏန်းအချက်လက်များဖတ်ရှုရာတွင်နားလည်သဘောပေါက်စေခြင်းလူငယ်များအကြားစီးရင်ဆိုင်ရာဖုဒ္ဒတနှင့်စီးရင်ဆိုင်ရာပညာရဲ့စိတ်ဝင်မှုအားကောင်းစေရန်နှင့်စိတ်ဝင်စားမှုမြင့်မားလာစေရန်ရည်ရွယ်၍စီးရင်ဆိုင်ရာညှက်စမ်းပေးသည့်ပြိုင်ပွဲကိုကျင်းပပေးခြင်းယခုကဲ့သို့မြို့သားအဆင့်စီးရင်ဖိုရမ်ကျင်းပခြင်းတို့ကိုဆောင်ရွက်ခဲ့ပါတယ်ရှင်စီးရင်နဲ့ပတ်သက်ပြီးတိကျမကန်အောင်ဆောင်ရွက်လိုတဲ့လူလားစိတ်နဲ့စိတ်ပါဝင်စားမှုစီမံအုပ်ချုပ်မှုမှတ်တမ်းများဤစနစ်ကြသည့်စီးရင်ထားသူနှင့်သုံးသပ်မှုများအားဆောင်ရွက်နိုင်ရေးအတွက်အချိန်လူအင်အားဤပညာအခြေခံဆောက်အုံများလိုအပ်ခြင်းကြောင့်စီးရင်ခန္ဓာတွင်ရင်းနှီးမြှုပ်နှံရန်များစွာလိုအပ်ပါတယ်ရှင်စီးရင်ချက်လက်မှန်ကန်ရေးနှင့်ရေသွေးပြေဝရေးဗဟုကော်မတီရဲ့ဦးဆောင်မှုအောက်မှပြည်သူတို့ရဲ့လူနေမှုဘဝကိုမြင့်တင်ပေးနိုင်ဖို့အချက်ပြစေမယ့်အမျိုးသားစီးရင်စနစ်ဖွံ့ဖြိုးတိုးတက်ရေးအတွက်စီးရင်အင်းနဲ့သက်ဆိုင်တဲ့အစိုးရဌာနများ၊ဖွံ့ဖြိုးမှုမိဖက်များ၊ပုဂ္ဂလိကအဖွဲ့အစည်းများ၊လူမှုအဖွဲ့အစည်းများ၊မီဒီယာများနဲ့အတူဗဟိုစီးရင်ဖွဲ့အနေဖြင့်လက်တွဲပူးပေါင်းဆောင်ရွက်ပြီးတိုးတက်မှုများတည်ထောင်စေရန်စီးရင်ချက်လက်များအရေးသွေးမြင့်လီလူမှုဘဝပိုကောင်းလီ Better Data, Better Statistics, Better Lives ဆိုတဲ့အဆောင်ပုတ်အတိုင်းအရှင်းအဟုန်မြင့်ပြီးဆက်လက်ဆောင်ရွက်သွားမှာဖြစ်ပါကြောင်းနဲ့ပူပေါင်းဆောင်ရွက်သူများအားလုံးကိုလည်းအထူးပင်ကျေးဇူးတင်ရှိပါကြောင်းလေးစားစွာနဲ့မှတ်တမ်းတင်ကုန်ပြုတင်ပြအပ်ပါတယ်ရှင်။